အဲ့ဒီဖုန်းအလံကိုယောက်ျားကိုလည်းပေးထားပါယောက်ျားမကိုလည်းပေးထားပါအမေလည်းပဲပေးထားပါအဲ့တော့ရှင်းလာရီထိုးလို့ရှိရင်ဒီအလံတွေတပြိုင်တည်းတည်းမြည်လို့ရှိရင်တမိတောက်ဖို့အချိန်ရပြီအဲ့လောက်ထိကိုမှားတယ်ဒီနေ့တော့အမျိုးသမီးတွေတားဆီးနဲ့ပတ်သက်ပြီးအကြောင်းကျွန်တော်မေးချင်တာပဲဖြစ်ပါတယ်။ဟုတ်တားဆီးဆိုတာဘာပါလဲပေါ့နော်။တားဆီးအမျိုးအစားတွေအများကြီးရှိတယ်။အဲမှာဘယ်မျိုးအစားဘေးကင်းဆုံးဖြစ်လဲဆိုတဲ့အကြောင်းလေးကျွန်တော်ဖြည်းဖြည်း။ဟုတ်ကဲ့။တားဆီးပေါ့။တားဆီးကဘာတွေတားတာလဲပေါ့။အဲ့ခါကျတားဆီးဆိုတဲ့အဓိပ္ပာယ်ကတတိတားတာပေါ့။အဲ့တော့အမျိုးသမီးအတူရှိတဲ့အချိန်မှာကိုယ်ဝင်မရအောင်ကိုလိုချင်တဲ့အချိန်မဟုတ်ဘဲနဲ့အချိန်ကမဟုတ်တဲ့အချိန်မှာခလေးရသွားတာမျိုးမဖြစ်အောင်တားမြစ်တဲ့နေလန့်တွေပေါ့နော်။အဲ့တော့နေလန့်တွေအများကြီးရှိတယ်။တောက်ဆေးတွေရှိတယ်ထိုးဆေးတွေရှိတယ်အမျိုးသမီးကာကွယ်တွေရှိတယ်အမျိုးသားကာကွယ်တွေရှိတယ်နောက်ပြီးအမျိုးသမီးသားကြောဖြတ်တာရှိတယ်ဒါဒီနိုင်ငံမှာမရတာပေါ့နော်ဒီနိုင်ငံမှာလုံးလို့မရတာတော့အမျိုးသားသားကြောဖြတ်တာပေါ့နော်အဲ့လိုမျိုးတွေအမျိုးသားတွေကတော့အများကြီးရှိပါတယ်အဓိကတားဆေးပေါ့တောက်ဆေးတားဆေးကတော့အမျိုးသမီးသားဦးတွေတာကိုတားလိုက်ခြင်းအပြင်ခလေးမရအောင်လုပ်တဲ့နည်းလမ်းဖြစ်ပါတယ်တောက်ဆေးတွေမှာဆိုလို့ရှိရင်လည်းတလုံးဆေးကတ်တွေရှိရဲနောက်ပြီးတော့ကမှ28လုံးကတ်တွေရှိရဲပေါ့နော်တောက်ထိုးဆေးဆိုလို့ရှိရင်လည်းပဲသူကတလထိုးဆေးဆိုပြီးတော့ရှိရဲ3လထိုးဆေးဆိုပြီးတော့ရှိရဲအဲ့မှာမတို့တွေ ISO ကနေမှ recommend လုပ်ထားတာတွေကတော့28လုံးပြည့်တော့ရတယ်22လုံးပြည့်တော့ရတယ်နောက်ပြီးတော့3လဆေးပေါ့နော်3လထိုးဆေးဒါတွေကတော့ ISO ကနေပြီးတော့ recommend လုပ်ထားတဲ့ဆေးတွေဖြစ်ပါတယ်ဟုတ်အမျိုးသမီးသုံးတားဆေးပဲရှိတာပေါ့နော်အမျိုးသားသုံးတားဆေးဆိုပြီးတော့တသက်ရှိတာမင်းခင်ဗျာအမျိုးသားသုံးတားဆေးတောက်ဆေးတော့မရှိဘူးဒါပေမဲ့အမျိုးသားဆိုလို့ရှိရင်တော့အမျိုးသားကွန်ဒမ်ရှိမယ်အမျိုးသားသားကြောဖြတ်တာရှိမယ်ပေါ့နော်အဲ့နှမျိုးတော့ရှိပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့နောက်တစ်ခုကျွန်တော်ထပ်ပြီးတော့မေးချင်တာကဒီသုံးလခံတားဆေးရကြတော့ဘလိုလူတွေနဲ့ပို့ပြီးတော့အဆင်ပြေပါလဲခင်ဗျာအဲ့ဒါလေးလည်းကျွန်တော်မေးချင်ပါတယ်သူရဲ့ site fail လေးရှိလဲပြောပြပါအောင်ခင်ဗျာသုံးလခံတားဆေးပေါ့နော်သုံးလခံတားဆေးဆိုတာကြတော့ तू อ่ะတကြိမ်ထိုးလိုက်တယ်တကြိမ်ထိုးပြီးရင်12ပတ်ပေါ့12ပတ်ဒီအာနိသင်ရှိနေတယ်အဲ့ခါကျတော့ तू อ่ะဘလို့လူမျိုးတွေမှာအဆင်ပြေတယ်ဆိုတော့မှခလေးဆက်ခလေး2ယောက်3ယောက်ရှိပြီးသားပေါ့အဲ့လိုမျိုးမိခင်နေဒါမှမဟုတ်ရေရှည်မနှစ်နဲ့ချီပြီးတော့တားလို့တာလားနဲ့ချီပြီးတားလို့တာပေါ့နော်အဲ့လိုမျိုးရေရှည်တားလို့တဲ့သူတွေမှာဆိုလို့ရှိရင်တော့သုံးလဆေးကိုသုံးလားကောင်းပါပြီ။ကောင်းပါပြီနော်။ဟုတ်ကဲ့ပါခင်ဗျ။နောက်တစ်ခုမေးချင်တာကကြာပါဘောကျွန်တော်ကြားဘူးတာပေါ့နော်။ဒီလက်မောင်းနဲ့ထဲတဲ့ဟာဆိုပြီးတော့လည်းကြားဘူးတယ်ခင်ဗျ။အဲ့ဒါကကြာတော့လည်းဟိုဘလိုလူတွေတက်တင်တော့လည်းဘလိုမျိုးတွေ function ရှိလဲဆိုတော့လည်းချက်ပြောပြပေးပါဦးခင်ဗျ။လက်မောင်းနဲ့ဟိုထဲတာကကြာတော့ तू อ่ะအခုခင်မှာဆိုလို့ရှိရင်လက်မောင်းနဲ့ဟိုထဲတဲ့တစ်ချောင်းရှိရဲ့နှစ်ချောင်းရှိရဲ့ပေါ့နော်။ဟိုကဘာလဲကာလအနေနဲ့ကြာတော့လည်း3နှစ်တားတာရှိရဲ့၄နှစ်တားတာရှိရဲ့ပေါ့နော်။အဲ့ဒါလေးရကြာတော့လက်မောင်းနဲ့ဟိုတစ်ခါထည့်ထားမယ်ဆိုလို့ရှိရင်ဒီ3 4နှစ်ကအဲတောက်လျှောက်ပေါ့နော်တရေတားတဲ့ effect ကို तू อ่ะတနေ့ကိုဆေးတလုံးထုတ်ပေးတယ်လို့မျိုးဒီ blast screen နဲ့ကို तू ထုတ်ပေးနေဟုတ်ကဲ့ပါဘာအဲ့လိုထုတ်ပေးနေတဲ့အခါကျတော့ तू อ่ะအာနိသင်အနေနဲ့လည်းဒီဟာကိုချက်ချင်းထုတ်လိုက်မယ်ဆိုလို့ရှင်လေဒီ reproductive function ပေါ့ချက်ချင်းပြန်ရတယ်ဩဒီကောင်ကိုထုတ်ပလိုက်မယ်ဆိုရင်ချက်ချင်းပြန်ပြီးတော့အာနိသင်ပြန်ရတယ်ဟို reproductive function ပေါ့ချက်ချင်းပြန်ရတယ်ထည့်ထားတယ်ဆိုလို့ရှင်လေသူ့ကိုထည့်ထားတဲ့တောက်လျှောက်ကတော့သူ့ရဲ့တက်တန်းမကုန်သေးရဲ့ဆေးဖြစ်နေပါတယ်အဲ့ဆိုအချိန်မီလေးပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုအချိန်မီကျွန်တော်တို့ကဒီဟာကိုပြန်ထုတ်လိုက်လို့ရှိရင်ကလေးပြန်ယူရချက်ချင်းပြန်ယူလို့ရတယ်ဟုတ်ဟုတ်ကဲ့အဲ့တော့3လခန့်ဆေးတွေနဲ့ကြွားတဲ့အချက်သူ့ရဲ့အားသာချက်ပေါ့ဟုတ်ကဲ့ပါမဟုတ်နောက်တစ်ခုကျွန်တော်နောက်ထပ်သိချင်တာလေးတစ်ခုကဘာလဲဆိုတော့ဒီ implant နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတိမ်နဲ့ထိုင်ရနဲ့ပတ်သက်ပြီးတော့ကျွန်တော်မေးချင်တာလေးခင်ဗျအဲ့ဟာလေးကကြာဘယ်လိုမျိုး function ရှိလဲဘယ်လိုလူတွေတွေ့တင်တော့လဲဆိုတာလေးလည်းဖြေပြပါအောင်ဟုတ်ကဲ့အဲတိမ်နဲ့ထိုင်တဲ့ပစ္စည်းပေါ့တိမ်နဲ့ထိုင်တဲ့ပစ္စည်းကကြာတော့ तू อ่ะဘယ်လိုလဲဆိုတော့ဟုတ်အရင်ခေတ်ကဆိုလို့ရှိရင်တိမ်ထဲထည့်တဲ့ပစ္စည်းကိုတီပုံသဏ္ဍာန်ပစ္စည်းလေးရှိရဲ့တီပုံသဏ္ဍာန်ဆိုတဲ့အခါကျတိမ်ထဲကိုဝင်သွားတဲ့အခါမှာတီလိုမျိုးဒီလိုလေးထောင်နေပြီးတဲ့အခါကျတော့ပြန်ပြီးမကျလာဘူးပါပဲအဲ့ခါကျတော့အဲ့လိုမျိုးနေထားတဲ့အတွက်ကြောင့်တိမ်ထဲမှာဆိုဒီလိုလေးနေတဲ့အတွက်ကြောင့်ခလေးတွေကိုနေရာမရှိသေးဘူးသူက foreign body နေနေအဲ့မှာသူကအနှောက်ယှက်ပေးနေတယ်ဟုတ်ကဲ့အဲ့လိုမျိုးလေးနေနေရဲ့အခုခေတ်နောက်ပိုင်းမှာကျတော့မောက်ထီပုံစံလေးဖြစ်လာတယ်ဒီလိုကွကွလေးနဲ့ဒီလိုလေးပေါ့အော်ဟုတ်ကဲ့အဲ့ခါကျတော့ကုတ်တွယ်မှုအားလည်းပိုကောင်းလာတယ်အဲ့ဒါပြန်ကလေးကိုခုနကလိုပဲသူကဒီက foreign body နဲ့နေပြီးတော့မှခန္ဓာကိုယ်ကိုအန်အန်ပါပေါ့ကလေးဝင်ဖို့အတွက်အန်ဒါဖြစ်စေတယ်ပေါ့ဒါပေမဲ့ तू ကကျတော့ဘာကောင်းကျိုးရှိလဲဆိုတော့သူ့ကိုထုတ်လိုက်ရင်လည်းသူချက်ချင်းကလေးပြန်ရစေတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှိရင် तू ကဆိုလို့ရှိရင်ဒီအောက်ထည့်ထားခြင်းအပြင် तू ထည့်တဲ့တောက်လျှောက်မှာတော့ hormone ရဲ့ side effect တွေပေါ့ဟုတ်ဆိုင်တားဆေးရဲ့ hormone side effect တွေကတော့လုံးဝမရှိတာတော့သူ့ရဲ့ကောင်းကျိုးပါပဲ
ဟော cipher မရှိဘူးပေါ့เนาะဒီကောင်ကတားစေးသုံးလို့ရှိတားစေးရဲ့ cipher တွေပေါ့เนาะ hormone ပေါ့ hormone မပါတဲ့ဒီတားတဲ့အမျိုးအစားဖြစ်တယ်ဟုတ်ကဲ့ပါပါပြည့်စုံပါတယ်အဲ့တော့ဟိုကျွန်တော်မေးချင်တာကတော့ဒီတားစေးတောက်ရက်နေရောကလေးရတယ်ဆိုတဲ့အခြေအနေမျိုးရှိနိုင်လားခင်ဗျအဲရှိနိုင်ပါတယ်အများကြီးရှိနိုင်ပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတားစေးဆိုတာမားတို့တွေစေကမ်းမှာလာကနေကဒီတားစေးကို online ကနေကနေ့စဉ်အချိန်မှန်လုံးဝအချိန်မှန်တောက်ပေးပါဘယ်လောက်ထိအောင်မအောင်မှားလဲဆိုတော့ကတော့ဖုန်းထဲမှာအလမ်းလေးထားပြီးတောက်ပါအဲ့ဒီဖုန်းအလမ်းကိုယောက်ျားကိုလည်းပေးထားပါယောက်ခမကိုလည်းပေးထားပါအမေလည်းပဲပေးထားပါအဲ့တော့ရှင်းလိုက်ထိုးလို့ရှိရင်ဒီအလမ်းတွေတပြိုင်တည်းတည်းမြည်လို့ရှိရင်တမီတောက်ဖို့အချိန်ရပြီအဲ့လောက်ထိအောင်မှားတယ်ဘာဖြစ်လို့လဲဆိုတော့နေ့စဉ်အချိန်မှန်ပေါ့အဲ့ဒီနေ့စဉ်အချိန်မှန်တာမဟုတ်ခဲ့ရင်ဒီဟိုမုန်းကအာနိသင်မရှိပါဘူးဩဟုတ်ကဲ့ပါခင်ဗျအဲ့လိုမျိုးတကယ်လို့တရက်ပြက်ကွက်သွားလို့ရှိရင်ရောပြန်တောက်လို့ရတဲ့အခြေအနေမျိုးရှိပါလားခင်ဗျတရက်လောက်ပြက်ကွက်တာတော့ပြန်တောက်လို့ရတဲ့အနေအထားရှိပါတယ်ဒါပေမဲ့အာနေကွာပေါ့ကိုတောက်ချင်တဲ့အချိန်မှာတောက်လိုက်တယ်အဲမတောက်ချင်တဲ့အချိန်ကျတော့မေ့နေတာနှလုံးသုံးလုံးဖြစ်နေတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့အဆင်မပြေဘူးပေါ့နော်အဲ့ဒါကြောင့်တလုံးလောက်မေ့ပြီဆိုတာနဲ့ဆရာဝန်နဲ့တေချာပြတာတိုင်းမြင်ပြီးတော့ဒီတားစေးကိုဆက်သုံးသင့်မသုံးသင့်အဲ့လိုမျိုးလေးတွေကိုဆရာဝန်နဲ့ပြတာမှုပေါ့နော်ခံယူသင့်ပါတယ်ဟုတ်ကဲ့ပါမမနောက်တစ်ခုကျွန်တော်မေးချင်တာပေါ့နော်ဒီကြားဘူးတာပေါ့နော်ကြားဘူးတာဘယ်လိုလဲဆိုတော့ဒီတားစီတောက်လို့ရှိရင်ပေါ့နော် side effect အနေနဲ့ဟိုဝလာတယ်လို့ပါလို့ကြားဘူးတယ်ခင်ဗျအဲ့ဒါတော့တကယ်ဝလာလားခင်ဗျသူကတားစီပေါ့တားစီဆိုဓာတ်ပိုပေါ့အများသောအားဖြင့်ဓာတ်ပိုကသူက progesterone ပါတယ်ဟုတ်ကဲ့အဲ့ progesterone ရဲ့ effect ကကြတော့ဒီ bloating effect လို့ခေါ်တယ်ခန္ဓာကိုယ်မှာ sort and router retention နေရတယ်အဲ့ဒါပြီးတဲ့အခါမှာသူကဘယ်လိုလဲဆိုတော့သူကစားကောင်းစေတဲ့ appetite ကိုတက်စေတဲ့ဓာတ်လည်းရှိတယ်အဲ့နှမျိုးနဲ့တင်သူကဘာဖြစ်လာလဲဆိုပို့ပို့ပြီးစားလာတယ်ဒီတားစေးသုံးတဲ့မျိုးသမီးကပို့ပြီး appetite တွေတက်လာတဲ့အခါမှာပို့စားဖြစ်လာတယ်ပို့စားဖြစ်လာတော့ပို့ဝလာတယ်ပေါ့နော်အဓိကတော့အဲ့ဒါပါပဲကိုဝင်လည်းမရစေချင်ဘူးဒါပေမဲ့တားစေးတောက်လို့ရှင်လည်းဝမှာဆိုလို့ရှင်ရောဘယ်လိုနည်းလမ်းအောင်သုံးပြုသင့်ပါလဲခင်ဗျကိုဝင်လည်းမရချင်ဘူးတားစေးရဲ့ side effect ကိုလည်းမလိုချင်ဘူးဆိုလို့ရှင်တော့နှမျိုးရှိတယ်ခုနကပြောတဲ့ IUCD ပေါ့ပိုက်ထည့်ထားလို့ရတယ်နောက်တစ်ခုကကျ condom သုံးလို့ရပါတယ်ဟုတ်ကဲ့အဲ့ရတော့ safe ဖြစ်တဲ့ method တွေပါပဲဟုတ်ကဲ့ပါခင်ဗျသူကအခုမေးတာမေးကုန်လေရတော့တားစေးထိုးထားတယ်ရာသီမလာတော့ဘောเนาะအခုကလေးယူမယ်ဆိုပြီးတော့ဆေးရောပြန်ဖြတ်ထားပါတယ်အခုလောလောဆယ် Upo Soft နဲ့ Folic Acid ကိုတွဲပြီးတောင်းနေပါတယ်တဲ့မြန်မြန်ကလေးပြန်ရနိုင်လားဆိုရင်မေးကုန်လေကိုဖြေပေးပါအောင်ဆရာမတားစေးဖြတ်လိုက်တယ်ဆိုတာတားစေးကမှဆေးကက်တောက်တာလားဒို့မဟုတ်လို့ရှင်ထိုးစေးပဲထိုးလိုက်တာလားအဲ့ဒီပုံမှာမူတည်ပါတယ်သူနောက်ဆုံးသုံးခဲ့တဲ့ဒီတားစေးကဘာမျိုးစားလဲဆိုတာမူတည်ပါတယ်အဲ့မှာဥပမာဆေးကတောက်ထားတယ်ဆိုလို့ရှိရင်တော့ဆေးကဆိုတာကကြတော့ဒီတလသူတောက်ပြီးရဲ့ဆိုလို့ရှိရင်နောက်လမှာသူ့ရဲ့ ovulation ပေါ့ရာသီပြန်မှန်ဖို့အတွက် chance ကအများကြီးရှိတယ်။အဲ့ဒီအတွက်ကြောင့်ဆေးကဆိုလို့ရှိရင်တော့ဆရာမတို့ Eposol Vitamin E အဲ့ဒါကြီးတောက်ထားမယ်ပြီးရဲ့အခါမှာဆေးရလည်းဆေးကကိုဖြတ်လိုက်တယ်ဆိုလို့ရှိရင်တော့ကလေးအမြန်ပြန်ရဖို့အတွက် chance ကရှိပါတယ်။အကယ်၍ဓာတ်ပိုထိုးထားတယ်ပေါ့သုံးလခံဆေးထိုးထားတယ်ဆိုလို့ရှိရင်တော့သူက ovulation ပေါ့ ovulation ပြန်ဖြစ်ဖို့အချိန်အားကြတော့သူကတနည်းကနေပြီးတော့တနည်းနဲ့ရှစ်လအထိသူကအချိန်ကကြာတယ်။အဲ့လိုအချိန်ကြာတဲ့အခါမှာအဲ့ဒီကြာတဲ့မှာတော့သူရဲ့ ovulation မြန်မြန်ပြန်ရဖို့ကို vitamin E Eposol တောက်ထားတဲ့မှာတယ်။သူ့မှာရာသီပြန်လာပြီး ovulation ကောင်းကောင်းပြန်ရပြီဆိုလို့ရှိရင်ဒီဆေးလေးတွေတွဲတောက်ထားခြင်းအပြင်သူကကလေးပြန်ရနိုင်မှု chance ကအများကြီးရှိပါတယ်။အဲ့တော့နောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်ခင်ဗျ။အဲ့ဒါဘာလဲဆိုတော့ဒီတားစေးဖြတ်ထားရပေါ့နော်အခုတော့ဓမ္မနာမှန်အောင်လို့တဲ့သူက Eposol ပြန်ပြီးတောက်လို့ရှိရင်ဓမ္မနာပြန်မှန်နိုင်လားဆိုပြီးတော့မေးထားပါဆရာမအဲ့ဒါလေးလည်းဖြေချပေးပါအောင်အဲတားစေးတွေဖြတ်လိုက်တဲ့အချိန်မှာရာသီမမှန်တာကတော်တော်များများမှာဖြစ်လေရှိရပေါ့နော်အဲ့ဒါဘလို့ဖြစ်လဲဆိုတော့သူကတားစေးတောက်တဲ့အချိန်မှာ21လုံးတောက်တယ်21လုံးတောက်ပြီးလို့ရှိရင်မတော်အားစေးတန်းလေးတွေရောက်လာတဲ့အခါကျရာသီတွေလာနေဒါလေးရဲ့ cycle လေးတွေမှန်နေရပေါ့အဲ့လိုအချိန်မှာသူတားစေးဖြတ်လိုက်တဲ့ကလေးယူမယ်ဆိုပြီးတော့ပေါ့နော်အဲ့ဒီအချိန်မှာဆိုရာသီမမှန်တော့ဦးဆရာမကြီးရာသီကတလမလာဘူးနှစ်လမလာအဲ့လိုမျိုးတွေတွေ့ရတယ်အဲ့လိုမျိုးလေးဖြစ်တယ်ဆိုလို့ရှိရင်တော့ဆရာမတို့ကဒီ Eposol ပေါ့နော် Eposol ဆိုတဲ့ဆေးလေးပေါ့ Epin Primo ဆိုတော့အဲ့ဒါလေးကိုတောက်လိုက်တယ်ဆိုလို့ရှိရင်တော့ရာသီပြန်မှန်မှုတွေအထောက်အကူအများကြီးရှိစေပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်မအခုလိုမျိုးကျွန်တော်တားစေးနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းအများကြီးပြပြပါရတယ်ဒီလိုမျိုးဒီ implant တွေကိုလက်မောင်းနဲ့ထည့်တဲ့ဟာတွေရောပေါ့နော်တောက်ဆေးအကြောင်းလည်းအများကြီးရှင်းပြသွားတယ်ပြီးတော့အခုလိုမျိုးဒီ fan facebook page မှာမေးသွားတဲ့မေးခွန်းတွေကိုလည်းပြပြစုံစုံဖြေချပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျ CFM caring for well being